အားလုံးပဲမင်္ဂလာပါဖွင့်မြတ်မှာဖေ့စ်ဘွတ်ပေးတဲ့ယူတျူဘ်ချန်နယ်တို့ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်စီယော်နယ်တို့မက်စီတို့လို့ကစားသမားတွေကိုပြန်မဲ့တင်းကပရိသတ်တွေဝေဖန်တိုက်ခိုက်တဲ့ဆွဲအတိုင်းကြရင်ဂျာဟန်ဘောလုံးလောကမှာထူးဆန်းတဲ့ကိစ္စမဟုတ်ပဲနဲ့တောင်မှန်ကိစ္စသာဖြစ်တယ်လို့ဆိုနိုင်ပါတယ် ကဘာကြောင့်ကစားသမားတွေကလည်းဒီလိုဝေဖန်ခံရတာကိုမထူးဆန်းတဲ့အတွက်အေးစစ်စစ်ပဲကြောက်ပြတ်နိုင်ကြပြီအထူးသဖြင့်ကိုယ့်ရဲ့အသင်ပရိသတ်တွေစီကအပင်းမှုတွေနဲ့ပြန်ပြီးတော့အရှိန်ယူကြပါတယ်ဒါပေမဲ့ကိုယ့်ကိုဝေဖန်တာကတခြားအသင်ပရိသတ်မဟုတ်ဘဲနဲ့အသင်ရဲ့ပရိသတ်ကိုယ်တိုင်ဖြစ်နေမယ်ဆိုရင်ဘယ်လိုလုပ်မလဲအဲ့လိုကစားသမားမျိုးနဲ့အဖြစ်ပြက်တွေရရှိဘူးလားလို့ပရိ
ပြည်သူတွေအကြောင်းရွှေ့ကာလာကဘာစီလိုနာအသင်းကနေပီအက်ဂျီအသင်းကိုအသင်းကောင်းဆောင်မက်ဆီအလုပ်ချင်းနဲ့ပြောင်းရွှေ့သွားတာကိုတော့ပြည်သူတွေမမေ့ကြအောင်ပါဘာလုံးလောကအတွက်မထင်မှတ်ထားတဲ့အခိုက်အတန့်တွေဖြစ်လာတဲ့အချိန်မှာဘာစီလိုနာပြည်သူတွေကပိုပြီးအခမ်းအနားရပြီးတော့သူတို့ရဲ့ဝမ်းနည်းမှုတွေကိုဒေါသဖြစ်ပြောင်းလဲခဲ့ကြပါတယ်အခုလိုမျိုးမက်ဆီအသင်းပြောင်းရတာဟာအသင်းကိုအသေးရော
ဒီနေ့ကတော့ကျွန်တော်တို့ရဲ့ Inter Milan and Nibia Gondi Tadwabi at Chemabe, Lugaguha, Interpreted in Takeda who Kangayabare, a thing of Juro Bali Finego, Pobig and Nibia Tadwari at Chema, Gondi Agoget, Lugaguba, Dakari, Jampi Boat, Britannica, Aloshi Gabi, a letter hello like, Dakari Dugo, my Jampi Lilo, Wibangabare, Dido Piara, Amy Mugo, Salon, Lone, Britannia, Matidigay, Dani Pillo, Lugaguha, Nale, Bigabi, Tessica, Galamadabe, a thing at Chakwa Dora Pipare. နံပါတ်3အင်ဂါဒီအင်တာတိုက်စစ်မှုတရားဖြစ်တဲ့အင်ဂါဒီရဲ့ဇာတ်လမ်းကတော့2019ခုနှစ်မှာစတင်ခဲ့ပါတယ်။တောင်ကိုတကိုနဲ့ရှုံးသွားတဲ့အသင်းကပြိုင်မဲ့ကလေးငယ်တူကိုဂျာစီပြလိုက်တဲ့အချိန်မှာဂျာစီကိုမယူဘဲနဲ့ပြန်လွတ်ပြစ်တဲ့အကြောင်းကိုသူ့ရဲ့ကိုကြီးကိုသာစာအုပ်ထုတ်တဲ့အချိန်မှာမကျင်းတဲ့အကြောင်းထည့်ပြီးရေးသားခဲ့ပါတယ်။သူလာခဲ့တဲ့နေရာကတောင်အမေရိကလိုရာဇဝတ
ကိုကပရိန်လက်ပတ်နဲ့မမြင်ကျွန်တော်တဲ့အကြောင်းအပြည့်ထံဝေဖန်ခဲ့ကြပြီးနောက်ဆုံးမှအင်္ဂါဒီဟာအင်တာရဲ့အတိတ်ကကစားသမားဘွားကိုအဆုံးသတ်ခဲ့ရပါတယ်နံပါတ်၄ပေါ်လိုမာတီနီမာတီနီလိုမျိုးအစီကစားသမားကြီးကိုသူရဲ့ပြည်သူတွေကလက်မခံနိုင်ဖြစ်တဲ့ဆိုတာကိုပြည်သူတွေအားလုံးသိရင်တော့အံ့ဩမိမှာပါ 96ရာသီမှာပါမမီလန်ဘွဲ့ဟာမီလန်ပြည်သက်တွေကိုင်းနိုင်ကိုမီရှုံးမီးပန်းနေပြစ်ဖောက်ခဲ့တာကြောင့်ရက်ခဲရပူပါတယ်မာတီနီကပြည်သက်တွေကိုအပြင်းထန်ဝေဖန်ခဲ့ပြီးဒီလောက်ရက်ကိုမကြိုက်ချောင်းလဲပေါ်တင်ပြောခဲ့ပါတယ်အကျိုးဆက်အနေနဲ့နောက်နှစ်စတူဒိုဖလားရပြီးတော့အနားယူဖို့နောက်ဆုံးပွဲကြံရတဲ့အချိန်မှာမီလန်ပြည်သက်တွေကမာတီနီအနားယူတာကိုကျေးဇူးပါပေါ်လို့ကပတိန်ကောင်းတယောက်
Sobio, Saranet, Gombu, Kangiabu, Bari. Namanga, Donarama. Is he again regarding a gossip on trouble, Labio? Donarama, so you know, remember you got Koybu, Missy Jarago, can I have Bari? Detago, dear, is he got not all Sakoma? Donarama go Sajo, the trouble that the gent do give Bari. Dabimet, Donarama, Sajo, the go news and like the chain, my brother, the heart, Dola, Durigo, Gwena, my JB, we met it to look so sweet, give Bari. Sala women take a darigo, don't like a chama, don't a ha, is in the less I'm a choke at the low. Reemadrigo lemon, Yamene, Piazigo, that a look down to a gibari. Nemeta, Sozulia. The Dalsa coma, Raya Flagano a dinga, Sugar Casadama, Sozulia go and a coy gibari. Flagano breda diga, Sozulia a dingo, shall on my jarane. Longago, lemakan, given it, decoyumugo, chetin, pechabo, dalsu gibari. A jambia jagaro, Sozulia ha. Neo-Nazi wadi to Pietamolo, Naro Atema, Dido Satanic Casadamamu Alumashibu, Sobio, Guilombi, Taukan Gejara Pipari.
ကစားသမားတအူးကိုပြိတ္တအကုန်နီးပါးကမကြိုဆိုဘူးဆိုရဟာစိုးစူလီယာနဲ့ဖလကာနိုပြိတ္တတွေကြားထဲမှာပဲဖြစ်ပူတာမို့လို့စိုးစူလီယာဟာကိုယ်တည်းရဲ့ပြိတ္တတွေကပြန်လဲဝေဖန်တာအများဆုံးခံရတဲ့ကစားသမားလို့ပြောရင်းလဲရပါတယ်။ဟုတ်ကဲ့ပါပြိတ္တကြီးအခုပြောပြခဲ့တာဆိုလို့ရှင်တော့ကိုယ်တည်းရဲ့ပြိတ္တတွေကိုယ်တိုင်ကဝေဖန်တိုက်ခိုက်တာကိုခံရရတဲ့ကဘာကြောင့်ကစားသမားချအူးကြောင့်ပဲ
Nasa Megatra Alango Jesu Tamare, now that video ma, just let's talk to you about me.